သက်တွေအားလုံးကအခုဆိုလို့ရှိရင်နောက်ထပ်ထပ်မှန်ပြီးတော့ပရိသတ်တွေအတွက်ရှုစားမယ့်မြင်ကွင်းကတော့ဒေစီမိတ်ဆက်ပွဲတစ်ခုပါပဲ။အဲ့တော့ခိုင်းကျွတ်တငယ်ချင်းဇင်မောင်းကိုပဲအဲ့ဒီခန်းသားမြင်ကွင်းကိုထပ်မှန်ပြီးတော့တင်ဆက်ပေးအောင်ပါပါ။ရာစာငယ်ရဲ့ထာဝရလက်ဆောင်ဆိုတဲ့သူ့ရဲ့ဒေစီကိုစာနေစင်းတွေကိုမိတ်ဆက်ရှင်းလင်းခဲ့တဲ့ခန်းသားမြင်ကွင်းပဲဖြစ်ပါတယ်။အဲ့တော့အဲ့ဒီခန်းသားဆိုရင်တော့ Orchid Hotel မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အဲ့တော့ထာဝရလက်ဆောင်ဆိုတဲ့ဒီဒေစီလေးရောဘယ်လိုမျိုးထူးခြားနေမလဲ။ပရိသတ်တွေအားလုံးပဲခိုင်းကျွတ်နဲ့တူတူရှုစားကြကြမယ်နော်။အနုပညာမိုးကောင်းငယ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ရဲ့အနုပညာမိုးကောင်းငယ်ပရိသတ်များအတွက်တင်ဆက်ပေးသွားမှာကတော့ City Star Hotel မှာကျင်းပပြုလုပ်နေတဲ့တေးသန့်ရှင်ရှားစားငယ်ရဲ့ Tara Lesson ဆိုတဲ့ဒေစီရီမိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးကြပါတယ်။တချင်းချစ်ပရိသတ်များအားလုံးကအနုပညာကိုဝါသနာပါတဲ့ပရိသတ်များအားလုံးကပါ Tara Lesson ဆိုတဲ့ဒေစီရီနဲ့ပတ်သက်တဲ့အကြောင်းအရာတွေရောနောက်ပြီးတော့တေးသန့်ရှင်ရှားစားငယ်နဲ့ပတ်သက်တဲ့အကြောင်းအရာများကိုပါရန်တိုင်းနဲ့တူဆက်လက်လေ့လာကြည့်ရှုဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်။ဘိုဘို music entertainment ကနေဖြန့်ချီတဲ့ဒေသန်ရှင်ရာစာငယ်ရဲ့ခြောက်ရလက်ဆောင်ဒေးစီးရီးကိုဂျီရာမိုကနေစီစဉ်ထားတာဖြစ်တယ်လို့သိရပါတယ်ခြောက်ရလက်ဆောင်ဒေးစီးရီးကတော့ကိုပိုင်သားစဉ်တချင်းသစ်များကိုစုစည်းပြီးပြင်ပြထားတာလည်းဖြစ်ပါတယ်စုစုပေါင်းတချင်းဆက်တပုတ်ပါဝင်တည်ဆူထားတာပါတေးရေးဆရာများကတော့ခင်ဆွေလင်းလူမော်မိုးတန့်ညံကြတီလုံးနဲ့ဂျီရာမိုတို့ပါဝင်အားပြထားပါတယ်ခြောက်ရလက်ဆောင်ဒေးစီးရီးမိတ်ဆက်ပွဲအတွက်အမှတ်ရစကားများကိုလည်းပြောကြားခဲ့ပါတယ်ဒေးစီးရီးနဲ့ပတ်သက်တဲ့အကြောင်းအရာများကိုလည်းခုလိုပဲပြောကြားခဲ့ပါတယ်ကိုရေမင်္ဂလာပါရှင်ဟုတ်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါထာဝရလက်ဆောင်လို့နာမည်ပေးထားရလဲထူးခြားနေပါတယ်ဒီတော့ပထမဆုံးအနေနဲ့နာမည်ပေးဖြစ်ခဲ့ပုံပြပြပြပါရှင်ဒီနာမည်ပေးခဲ့ပုံကတော့ကျွန်တော်ဒီခွေလောက်တာနည်းနည်းတော့ကြာနေဆရာသချင်းတို့တက်တက်မယ်တဲ့ဆရာနေရာမိုးကအဲ့ဒါဘာသချင်းလဲဆိုတော့အဲ့ဒါသူဘုမပြန်ရေးထားတာအဲ့ဒါကိုနောက်ဆုံးပြန်တီးတော့မှပြန်ဆိုလိုက်တာအဲ့သချင်းကောင်းစရာသူထာဝရလက်ဆောင်လို့ပေးတာဒီခွေနဲ့ဒီသချင်းနဲ့ပဲလိုက်ပါရဲလို့ဟိုခေါင်းစဉ်ကလိုက်တယ်ဆိုတော့အဲ့ဒီနာမည်ပဲပေးပြခဲ့တာဟုတ်ကဲ့ပါကိုခုလိုမျိုးအပြိုင်ဆိုင်များတဲ့လောကထဲမှာဆိုရင်ခုလိုမျိုးအစစ်မပြေမှုတွေကြုံကြိုက်တဲ့အခါကိုကိုပေါ့နော်ဘယ်လိုပြန်ပြီးတော့မြင့်တင်လဲဆိုတာလည်းပြောပြပေးပါရှင်ကျွန်တော်မြင့်တင်တာတော့တစ်ခုပဲရှင်ကအရန်ဟိုအခက်ခဲတွေကြုံလာပြီဆိုရင်ဩဒါကလည်းနောက်အချိန်ခဏလေးကုံသွားရင်သူကသူပြီးသွားမှာပဲအဲ့ဒါဆိုနောက်တစ်မျိုးပြန်စဉ်းစားအောင်ပေါ့နော်နောက်မှပြန်လုံးမှာဒီအခက်ခဲဆိုတာလည်းအကြိုက်မနေပါဘူးလို့ခဏသူ့အတူကြော်သွားလိမ့်မယ်နော်အဲ့လိုမျိုးပဲစိတ်ကူလိုက်တယ်အဲ့ဒါဆိုရင်အဲ့ဒါဟိုခုခုလှုပ်လိုက်တာပဲကွာပြစိတ်တွေပေါ့သွားဟုတ်ဟုတ်ကဲ့ပါကိုကိုကစူးစားအထုတ်ပြီးတော့ခုခွေကိုထုတ်ထားပါဘောနော်ဒါကြောင့်မလို့ဒီနေ့ရဲ့တစ်စီးတဲ့မိဆက်ပွဲခန်းနာမှာအမှတ်တရစကားလေးပြောပြပါအောင်ရှင်ကျွန်တော်ဒီကျွန်တော်ဝေဖန်ပေးပါအချမ်းပြုတ်ပေးပါကျွန်တော်အဲ့ဒီဝေဖန်တဲ့စကားတွေနဲ့ကျွန်တော်ဘာတွေလိုအပ်လဲကျွန်တော်ဘာများထပ်ဖြည့်ပြီးတော့လုပ်ရမလဲဆိုတော့ကျွန်တော်စူးစမ်းချင်လို့ပါအောင်နော်ဟုတ်ကဲ့ဟုတ်ကဲ့ပါအခုလိုမျိုးဖြည့်ချပေးသွားတဲ့အတွက် MRT4 မှာကျေးဇူးအထူးပဲတင်ရှိပါရရှင်ဟုတ်ကဲ့ကျွန်တော်လည်း MRT4 ကိုအရင်ကျေးဇူးတင်ပါတယ်ပရိသတ်တွေလည်းအရင်ကျေးဇူးတင်ပါတယ်လို့ကျွန်တော်အားပေးပါလို့မတ်ကြောက်တဲ့ပုံများမှတ်တမ်းတင်ရိုက်ဖို့ပြီးစားသောက်ဖွယ်ရများနဲ့အခန့်ချွေးဝေးခဲ့ပါတယ်အနည်းပညာမိုးကောင်းငယ်ပရိသတ်များအားလုံးအတွက်အခုတင်ဆက်ပေးခဲ့တာကတော့ City Star Hotel မှာကျင်းပပြုလုပ်နေတဲ့တေးသန့်ရှင်ရှားစားငယ်ရဲ့ Tara Lesson ဆိုတဲ့ Day City မိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးခဲ့တာပါတချင်းချစ်ပရိသတ်များအားလုံးကလည်းအသစ်ထွက်ရှိလာတဲ့ Tara Lesson ဆိုတဲ့ Day City နဲ့ပတ်သက်တဲ့အကြောင်းအရာများကိုသိရှိကြမှာပါကြည့်ရှုအားပေးနေကြတဲ့အနည်းပညာမိုးကောင်းငယ်ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်တွေ့ရှင်ပွဲရအချိန်လေးဖြစ်ပါစေရှင်
နပညာမိုးကောင်းငယ်စီစဉ်ကနေပြည်သက်တီအားလုံးကိုပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်။အခုဒီတစ်ခေါက်မှာလည်းခိုင်ဆိုကုနာရောပြောသွားတဲ့အတိုင်းပဲတည်တချင်းတည်တွေကိုကြိုင်းနေတတ်တဲ့ပြည်သက်တီအားလုံးတက်ပါပဲ။ထပ်ပြီးတော့တင်ဆက်ပေးမယ့်မြင်ကွင်းကကြတော့ကျေးဇူးပြုပြီးတော့နားဆင်ပါဆိုတဲ့ဒေးစီမိတ်ဆက်ပွဲပါ။အဲ့တော့ဒီဒေးစီမိတ်ဆက်ပွဲကိုတင်ဆက်ပေးမယ့်ခိုင်ဆိုတငယ်ချင်းကတော့ညီညာကူကူပဲဖြစ်ပါတယ်။အဲ့တော့ City Star Hotel မှာဒီဒေးစီမိတ်ဆက်ပွဲကိုခန်းသားစွာနဲ့ကျင်းပခဲ့တာပဲဖြစ်ပါတယ်။စာနယ်ဇင်းအပြည့်သက်တီရောအမှုပညာရှင်တွေရောအများကြီးတက်ရောက်ခဲ့ပါတယ်။ပြည်သက်တီအားလုံးနဲ့ခိုင်ဆိုနဲ့တူတူကျေးဇူးပြု၍နားဆင်ပါဆိုတဲ့ဒေးစီမိတ်ဆက်ပွဲခန်းသားလေးကိုရှုစားကြည့်ကြမယ်နော်။နှုတ်ပညာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ကျွန်တော်တို့နှုတ်ပညာမိုးကောင်းငင်စီစဉ်ရနေပြီးပရိသတ်တွေအတွက်တကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့နှုတ်ပညာမြင်ကွင်းပွဲခန်းသားတွေကိုကြိုးစားပြီးတော့ discuss ပေးနေပါပါဗျာ။အခုဆိုလို့ရှိရင်ကျွန်တော်ရောက်ရှိနေတဲ့နေရာကတော့ City Star Hotel မှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်ကျေးဇူးပြု၍နားဆင်ပါတဲ့။တကယ်တည်းကဒီဒေးစီ title ပေးထားတာလေးကတကယ်ကိုပဲမှိုက်ပါတယ်ဗျာ။ဒီတော့ပရိသတ်တွေအနေနဲ့ကြီးကြီးနေသေးမလို့ယုံကြည်ပါတယ်။ဒီတော့ဒီနေ့ပွဲခန်းသားကမြင်ကွင်းတွေရဲ့နောက်ပြီးဒီခွေးထဲမှာကြီးစုထားတဲ့ social တွေရဲ့စကားသံတွေကိုနားဆင်ရမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့နောက်ကနေပြီးဆက်ပြီးလိုက်ပါခန္ဓာကြီးရှိဖို့ဖိတ်ခေါ်လိုက်ပါသေးခင်ဗျာ ဒီခွေလေးကဟိုတော့ကျတော့ကြာသွားတယ်ဗျ၄နှစ်လောက်ကြာသွားတယ်ပေါ့နော်ဟိုပါပြီးတော့ဆိုတာကတော့တငယ်ချင်းတွေမှာတချင်းတွေကတော့ကျွန်တော်တချင်းတွေများတယ်ဆန်နှဘုတ်ကကျွန်တော်တချင်းတဘုတ်ကရဲကျော်စင်ဆိုတဲ့ကောင်လေးရဲ့တချင်းမှာဟိုအများကြီးပါပဲအကျိုးစားထားပါတယ်ဟိုက rock လေးတွေပါတယ် pop rock လေးတွေပါတယ်ပေါ့ဟုတ်တယောက်ချင်းစီတွေလည်းဆိုထားပါတယ်နောက်ဆုံးဟိုလမ်းပြကြဆိုတဲ့တချင်းလေးကတော့မိဘမကလေးတွေရည်စုပြီးတော့အကုန်လုံးကျွန်တော်တို့ဒီခွေထဲမှာပါတဲ့လူတွေအကုန်လုံးဆိုတာပြပါတယ်အဲ့ဒါလေးကတော့ group song လေးပေါ့နော် channel ဟာတော့တယောက်ချင်းစီဆိုတာပါတော့ jewelry တစ်ပုဒ်လေးပါပါတယ်ဟုတ်ဟာဘိုဘို entertainment ကနေပြီးတော့ favorite နှစ်ရက်နေမှာဟုတ်ဖြတ်ပါမယ်တနင်္ဂနွေလုံးဖြတ်ပါမှာဟုတ် okay ပါဝယ်အားပေးကြမယ်ပရိသတ်တွေအတွက် lesson ကားလေးလည်းပြောကြပေးပါဦးနားထောင်ကြည့်ပေးပါဦးလို့ဟိုအကောင်းဆုံးစူးစမ်းထားပါတယ်လို့ဟုတ်ညီမပေါ့တချင်းလေးပဲတပုတ်ပဲဆိုထားပါတယ်ဟုတ်ဟုတ်ဒီခွေလေးကဆိုထားတာတော့ကြာပါပြီညီမအရှင်အဲ့လိုစဆိုပြီးတော့ညီမတကူတော့ခွေလေးလုံနေတဲ့အချိန်မှပဲဆိုထားပေးရပါဟုတ်အကောင်းဆုံးတော့ကြိုးစားထားပါတယ်ရှင်ပရိသတ်တွေအားလုံးကအခုဆိုလို့ရှိရင်ဒေးစီမိတ်ဆက်ပွဲခန်းသားတွေပေါ့နော်တော်တော်လေးကိုစစောလင်းနဲ့ရှုစားပြသပါပြီအဲ့တော့ခဏနေကြရင်ခန့်ကြွားထူးခြားတဲ့ဒါရတမျိုးပေးမယ်ပေါ့နော်အနည်းပညာရဝန်းကမြင်ဝင်းတစ်ခုကိုပြန်လာပြီးတော့တင်ဆက်ပေးပါဦးမယ်ရှင်